မင်္ဂလာပါပဇီတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ပဇီတီဗီပရိသတ်ကြီးကိုတက်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့တရားရောင်းနဲ့ချစ်သူဖြစ်ဖို့တစ်ကိုယ်တည်းမပြည့်စုံသေးဘူးချုံရင်းချက်ရှိနေရဲ့လို့ခန်းစားနေရတဲ့အကြောင်းနဲ့ပတ်သက်ပြီးပြပြပေးသွားမှာဖြစ်ပါတယ်တခါတလေမိကလေးတချို့ယောက်ျားလေးတချို့ကတွေ့တတ်ကြပါတယ်ကိုယ်လည်းချစ်တယ်ကိုကလည်းချစ်တယ်ဆိုပေမဲ့ကိုကသူ့ရဲ့ချစ်သူဖြစ်ဖို့တင့်တော်ရည်လားကိုထက်သားတဲ့သူတွေသူရနိုင်ပါတယ်ကိုကသူနဲ့ဆိုရင်မလိုက်မဖက်ဖြစ်နေမှာစသဖြင့်တွေ့ဝေးပြီးတော့အားငယ်နေတတ်ပါတယ်အဲ့နဲ့ပဲကိုစီရောက်လာတဲ့အချစ်ကိုတော့ငါနဲ့မထိုက်တန်မှုဆိုပြီးပို့ထုတ်လိုက်မိတတ်ပါတယ်ဒါဖြစ်ရင်ဘယ်အချိန်မှကိုကတရားရောက်တဲ့ချစ်သူဖြစ်ဖို့အသင့်တော်ဆုံးလဲကိုကသာသူနဲ့အလိုက်ဖက်ဆုံးဆိုတဲ့အတွေ့ကဖြစ်ပေါ်လာမှာလေအသက်တွေကြီးသွားလို့ပညာရေးချင်းတွေအားလုံးပြည့်စုံသွားတဲ့အချိန်မှလားဒါမှမဟုတ်သူများရဲ့ထက်ကိုကခေါင်းတစ်လုံးတာနေတဲ့အချိန်မှလားအဲ့လိုမျိုးအားလုံးပြည့်စုံသွားတဲ့အချိန်မှအချစ်ကရောက်ချင်မှရောက်လာတော့မှာပါကိုကလည်းချစ်ပါရဲ့ကိုကလည်းချစ်ပါရဲ့နဲ့မပြည့်စုံတာတွေပြည့်စုံတာတွေလိုက်ဖက်တာတွေမလိုက်ဖက်တာတွေပါထည့်တွေ့နေမယ်ဆိုရင်အချစ်ကိုဘယ်အချိန်မှသွားပြီးတော့ခန်းစားနေမှာလဲအချစ်ကိုကိုကရှောင်ဖယ်နေလေအချစ်ကကိုနဲ့ဝေးရကိုရောက်လေပါပဲအချစ်ဆိုတာရောက်လာတဲ့အချိန်မှာအချစ်ဆက်လားအချစ်တူလားခွဲခြားရတာဖြစ်ပါတယ်။ကိုတကယ်ပြည့်ပြည့်စုံနေတဲ့အချိန်အရေးချင်းအပြည့်ရှိနေတဲ့အချိန်မှာအချစ်ကိုရှာပွေမယ်ဆိုရင်အဲ့ဒီအချိန်ကျကိုချစ်တဲ့သူကလည်းသူ့ကိုလက်ခံတဲ့သူနဲ့ပျော်ရွှင်နေလောက်ပါပြီ။ကိုကသူနဲ့မလိုက်ဖက်ဘူးချုံရင်တက်ရှိနေတဲ့ငွေကြေးမပြည့်စုံမှုစတဲ့အတွေ့တွေကသင်အချစ်ဆက်ကိုခွဲခြားဆက်စပ်ရမယ့်အချိန်ကိုလျှော့သွားစေပါလိမ့်မယ်။သူကကို့အကြောင်းအလုံးစုံသိရတဲ့ကို့ကိုချစ်ခွဲ့ပန်လာတယ်။ကို့ကလည်းသဘောကျတယ်ဆိုရင်သူကကို့ထက်သားတာကို့ကသူ့ထက်သားတာတွေကိုမစင်စားပါနဲ့အောင်။သူနဲ့မှဖြစ်ပေါ်လာတဲ့တင်းရဲ့နှလုံးသားတွေကအတန်ကိုအရင်နှထောင်ကြည့်လိုက်ပါ။လဲချော်ပြီးမှပြန်ဆောင်ဖို့ဆိုရင်အချိန်အကြာကြီးစောင့်ပြီးမှဖြစ်မလာတော့တာတွေလည်းရှိပါသေးတယ်။တကယ်တော့အချစ်ဆိုတာချစ်သူနှစ်ဦးကြားကမတူညီမှုတွေကိုညှိနှိုင်းဖြည့်ဆည်းပေးတဲ့အရာတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်အချစ်ကိုတွေ့လိုက်ရင်ကိုကသူနဲ့မထိုက်တန်ပါဘူးလို့တွေးပြီးတော့ရှောင်ဖယ်နေမယ့်အစားလက်ခံကြည့်ပါ။အချစ်ဆိုတဲ့အသေးပေကိုသူများအပြောနဲ့မဟုတ်ပဲကိုယ်တိုင်နားလည်အောင်ကြိုးစားကြည့်တင်ပါတယ်။ခုလိုမျိုးအချစ်ရင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဗစီတီဗီကနေအမြဲတင်ဆက်ပေးနေတဲ့အပြင်အလှပရှိရာတွေစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုလည်းမယူနိုင်အောင်တင်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်